ထွတ်မြောက်ကျမ်းခန်းကြီး31အငယ်1ကနေ6ကိုရှေးဦးစွာဖတ်ချင်ပါတယ်။တပန်သာဝရဘုရားသည်မောရှေအားမိန့်တော်မူပြန်သည်ကားနားထောင်လော့ငါသည်ယူရအမျိုးသားဟုရဤသားဖြစ်သောဥရိသားဗေဇလီလကိုအမိဖြင့်ခံထား၏သူသည်ရွှေငွေကျေးဝါကိုလှုပ်သောအတက်ကြောက်ကိုသွေး၍စီသောအတက်တစ်သားကိုထုလှုပ်သောအတက်နှင့်အမျိုးမျိုးသောအလုတ်ကိုထူးဆန်းစွာလှုပ်တတ်မည်ကြောင့်ဉာဏ်ပညာနှင့်တကွာသိပ္ပံအတက်မျိုးမျိုးတို့ကိုငါပေး၍ဘုရားသခင်ဝိညာဉ်တော်နှင့်ပြည့်စုံစေ၏သူနှင့်အတူဒံအမျိုးသားအဟိသမိတ်သားအဟောလျာဘကိုလည်းငါခံထား၏ငါသည်သင်အားမှားထားသမျှတို့ကိုလိမ္မာသောသူအပေါင်းတို့သည်လောက်တတ်မည်အကြောင်းသူတို့နှလုံးထဲသို့ဉာဏ်ပညာကိုငါသင်ထားမည်ဆိုတော့ဒီနေရာမှာထူးဆန်းစွာလောက်တတ်မည်အကြောင်းလိမ္မာသောသူအပေါင်းတို့သည်လောက်တတ်မည်အကြောင်းဆိုတော့ဒီနေ့တော့ကဘတော်နဲ့ဆိုင်တဲ့စကားလုံးလေးကိုတွေ့ရပါလိမ့်မယ်ဒီဖြစ်ပျက်လေးကတော့ဣသရေလလူမျိုးတွေကိုဖျားသခင်ကအဲဂုတုကနေပြီးတော့ဂျုံဘဝကနေထုတ်ဆောင်တဲ့အချိန်မှာသူခန္ဓာရကိုရောက်လာတယ်စစ်စေးရကာလဖြစ်တယ်လေးကျင်ရကာလဖြစ်တယ်ပြင်ဆင်ရကာလဖြစ်တယ်ဂတိတော်ထားရခန္ဓာပြီကိုဝင်နိုင်မို့ရန်အတွက်အဲ့ဒီအချိန်မှာဖျားသခင်ကသူနဲ့သက်ဆိုင်တဲ့ကိုးကွယ်ခြင်းဆိုတဲ့အရာနီလန်းတွေကိုဖျားသင်ပေးတယ်ပြောပြတယ်သူဟာဘလို့ဖျားမျိုးလဲကိုးကွယ်ခြင်းဆိုတာဘာတွေပါတယ်လဲဘလို့လောက်ရတယ်လဲဆိုတဲ့အရာတွေကိုပရောဖက်ပြုခြင်းနေနဲ့တခါလေးစပြီးတော့ပြောလာတယ်သီနာတောင်ပေါ်ကိုခေါ်တယ်ပြညတ်တော်ဆယ်ပါပေးတယ်ဆိုတော့ဖျားသခင်နဲ့ဆိုင်တဲ့အရာတခုလည်းမဟုတ်ဘူးသူကလူနဲ့ဆိုင်တဲ့အရာကိုလည်းပေးတယ်ဘာကြောင့်လဲမကြခင်မှာသူတို့နိုင်ငံတည်ထောင်ရတော့မယ်သူတို့နိုင်ငံရတော့မယ်မြေရတော့မယ်အဲ့ဒီနေရာရောက်တဲ့ခါမှာကျင့်ရမယ့်ဓလိထုံတန်းစင်လာတွေဟာသူတို့ကျင်လည်ခဲ့တဲ့အဲဂုတုပြည်ကဓလိထုံတန်းတွေမဟုတ်ဘူးအဲ့ဒီသူတို့ဝင်စားမယ့်ပြည်ရဲ့ပတ်ဝန်းကျင်မှာရှိတော်သူတွေရဲ့နီးလန်းတွေမဟုတ်ဘူးကောင်းကင်နိုင်ငံတော်ရဲ့နီးလန်းတွေကိုဖျားကသူတို့ကိုသင်ပေးတယ်သူတို့ကတောင်းလျှောက်ကြုံခံခဲ့ရတာနှစ်ပေါင်း400ကျော်ဖြစ်တာ哦ဆိုတော့သူတို့အသားကြားကြတဲ့အရာသူတို့တွေးကြတဲ့အရာအားလုံးကဒီလောကနဲ့ဆိုင်တဲ့အရာတွေကြီးပဲဒီလောကရဲ့ပညာတွေပဲဒီလောကရဲ့ကိုးကွယ်မှုပုံစံတွေဒီလောကရဲ့လူအချင်းချင်းဆက်ဆံတဲ့အရာတွေကိုသူတို့အသားကြားကြတယ်သို့တော်လည်းပဲငါတည်ဆောက်ချင်တဲ့နိုင်ငံဟာအဲ့လိုမဟုတ်ဘူးငါနီလန်ဖြစ်ရမယ်ဆိုတော့ဘုရားကစပြီးပေးတဲ့အခါမှာပြည့်ညတ်တော်တွေပေးတဲ့အခါမှာကြည့်လိုက်မယ်ဆိုတော့နှစ်ပိုင်းကိုတွေ့ရတယ်ပြည့်ညတ်တော်ဆက်ပါနှစ်ပိုင်းတွေ့ရတစ်ခုကဘုရားနဲ့ဆိုင်တဲ့အရာနောက်တစ်ခုကလူတွေနဲ့ဆိုင်တဲ့အရာဆိုတော့ဒီလိုမျိုးအမြဲတမ်းတွေ့ရလေရှိတယ်ဆိုတော့ဒီနေရာမှာကျတော့ဘုရားသခင်ကသူနဲ့ဆိုင်တဲ့အရာကိုးကွယ်ခြင်းဆိုတဲ့အရာကိုစပြီးတော့တဲတော်ကိုစောက်ခိုင်းတယ်ဆိုတော့ဒီကျမ်းပိုင်လေးဟာတဲတော်စောက်တဲ့အခါမှာထိုတဲတော်ဟာပိရမစ်နဲ့လည်းမတူဘူးအဲဂုတုပြည်မှာတော့သူတို့ပိရမစ်စောက်တာနားလည်ခဲ့တယ်နော်အဲဂုတုတွေရဲ့အဲဂုတုလူမျိုးတွေရဲ့ချီးမွမ်းကိုးကွယ်ခြင်းတွေပေါ့လေသူတို့ရဲ့နီလန်းတွေရှိမှာပေါ့နော်ပူဇော်ပတာခြင်းတွေမျိုးစုံရှိမှာပေါ့ဆိုတော့ဒီအရာတွေနဲ့အသားကြားခဲ့တဲ့အရာဖြစ်တဲ့ခါကျတော့သူတို့ကိုဖျားကအကဲတဲတော်ဆောက်ကိုးကွယ်ခြင်းလုပ်ဖို့စောက်ဆိုရင်သူတို့ကသူတို့သိတာနဲ့ပဲသူကလုပ်တော့မှာသူတို့ကျွမ်းကျင်တဲ့ပုံစံနဲ့သူတို့ကလုပ်တော့မှာဆိုတော့အဲ့ဒီအရာအားလုံးကဘာနဲ့သွားတူမလဲဆိုတော့ဒီလောကနဲ့သွားတူတော့မှာဆိုတော့ဘုရားကမဟုတ်ဘူးငါရဲ့နီလန်းကဒီလောကနဲ့မဆိုင်ဘူးမတူဘူးဆိုတော့ဘုရားဟာသူ့ရဲ့ကိုးကွယ်ခြင်းပုံစံဟာဘယ်လိုပုံစံဖြစ်တယ်လဲဆိုတာကိုအသေးစိတ်သင်ပေးပြီးတော့အဲ့ဒါကိုလုတ်တက်ဖို့ရန်အတွက်သူကဘာတဲ့ဘာလုပ်လဲဆိုတော့တန်ရှင်သောဝိညာဉ်တော်အပြင်ဘိတ်သိမ့်ပေးတယ်အဒီဆောဆောကျွန်တော်ဖတ်ခဲ့တဲ့ကျမ်းပိုင်လေးဖြစ်တယ်ဘိသိက်ပေးတဲ့ကျမ်းပိုင်ဖြစ်တယ်ဆိုတော့ဒီလူတွေငါရွေးထားတယ်လို့ပြောတဲ့ခါမှာလူအများကြီးကိုရွေးတာမဟုတ်ဘူးတာမန်လူတွေကိုရွေးတာမဟုတ်ဘူးသူကဘလို့လူတွေကိုရွေးတာလဲဆိုတော့အဲ့လိုမျိုးတိဆောက်တဲ့လုပ်ငန်းဆိုပါဆိုအဝတ်ဆိုအဝတ်ချုပ်တဲ့နေရာမှာနော်နောက်ဆိုရတစ်သားဆိုတစ်သားနဲ့ပတ်သက်တဲ့လက်သမားအတက်မှာရွှေငွေကျေးဝါကိုလုတ်တက်တဲ့သူတွေရဲ့ပုံစံမျိုးအင်ဂျင်နီယာအတက်ပေါ့ဆောက်လုပ်ရေးအတက်ပညာဒီနေရာနဲ့ပတ်သက်ပြီးတော့သူတို့လုတ်တက်သောသူတွေကိုသူကရွေးတာဖြစ်တယ်ဆိုဘုရားသခင်ရဲ့ဘိသိက်နဲ့ကျွန်တော်တို့ဒီဟာအလုတ်လုတ်တဲ့သဘောတရားလေးကိုနားလည်ဖို့ရေးကြည့်တယ်။ဒီခါလေးမှာကျွန်တော်တို့ဘလို့ထင်တတ်လဲဆိုတော့ဘုရားရှင်ဘိသိက်ဆိုတာငါတို့ကဘာမှမတက်ဘူး။ဒါပေမဲ့ဘုရားကငါတို့ကိုဘိသိက်ပေးတော့ငါတို့ကတစ်ခါလေးတက်လာတယ်။ငါတို့လုံထိုင်လာတယ်။ဒီလိုမျိုးကျွန်တော်တို့ယူဆတတ်တယ်။ဒါလည်းမှန်လားဆိုတော့အချို့သောအရာတွေမှာမှန်တယ်။ဒါပေမဲ့အမြဲတမ်းအားလုံးတော့မဟုတ်ဘူး။ဆိုတော့ဘုရားသခင်ဘိသိက်ခြင်းကိုကျွန်တော်ကြည့်လိုက်တဲ့အခါတိုင်းမှာဘာကိုတွေ့ရလဲဆိုရင်များသောအားဖြင့်ကျွန်တော်ဘိသိက်ခြင်းနဲ့ပတ်သက်ပြီးတော့ 100%နော် 100% သာဖြစ်တယ်ဆိုရင် 80% ကဘာကိုတွေ့ရလဲဆိုရင်သူကဏ္ဍနဲ့သူဖျားသခင်ကနော်သူတို့ကိုအစကတည်းကမွေးလာကြတဲ့ပဲဖြစ်ဖြစ်သူတို့ဝါသနာရပဲဖြစ်ဖြစ်သူတို့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်သူတို့လေ့ကျင့်ခဲ့တဲ့ပြုစုခဲ့တဲ့အရာတွေကိုထက်ဆင့်ကောင်းကြီးပေးတယ်ဆိုတာကိုတွေ့ရတယ်ဆိုတော့ဖျားသခင်ကိုချစ်ပြီးတော့ဖျားနောက်ကိုလိုက်တဲ့သူကိုဖျားကဗိသိက်ပေးပြီးတော့အတုံးပြူတဲ့ပုံစံမျိုးဖြစ်တယ်ဖျားကိုမကြောက်မညွန့်တခါဖြစ်တယ်လို့နေတဲ့လူကိုလာခေါ်ပြီးတော့ဗိသိက်ပေးတာမျိုးမဟုတ်ဘူးဒါပေမဲ့တန်တဲ့ 20% လောက်ကတော့ဂီတောင်လိုမျိုးပုံစံပေါ့အာအနေဆုံးတော့သူဘာမှမတတ်နိုင်တဲ့လူဒီလိုပုံစံမျိုးကိုတခါနဲ့တတ်ဆွမ်းနိုင်အောင်စစ်သူကြီးနေချင်းညာချင်းဖြစ်အောင်လှုပ်လိုက်တာလေဖခင်ကတတ်ဆွမ်းနိုင်ပြန်တယ်ဆိုတော့ဖခင်ရဲ့တတ်ဆွမ်းနိုင်ခြင်းကတော့အကန့်အသတ်မဲ့ဖြစ်တယ်ကိုကတတ်နေမှလည်းမဟုတ်ဘူးဖခင်လှုပ်မယ်ဆိုရင်တော့ဖြစ်နိုင်တာပဲ
ဘသူဟာမိမိလုပ်တဲ့အလုပ်ကိုကောင်းမွန်စွာလုပ်နေတော်သူလဲဒါကိုဖျားရှာတယ်ဘသူဟာမပြင်းမကြီးနဲ့စူးစမ်းအားထုတ်တော်သူလဲဘသူဟာကျွမ်းကျင်လိမ္မာစွာဖြင့်မိမိကိုယ်ကိုပြင်ဆင်ထားတော်သူဖြစ်တယ်လဲဆိုတာကိုဖျားကအမြဲရှာတယ်ဆိုတာကိုတွေ့ရလိမ့်မယ်ဆိုတော့ဒီနေရာမှာတက်သားကိုထုလို့တော့အတက်မျိုးမျိုးအလုပ်ကိုစသဖြင့်အပေါ်မှာကျွန်တော်လုပ်တဲ့အလုပ်တွေရှိတယ်ရွှေငွေကျွေးဝ
ဒီလိုပုံစံမျိုးဟာဒီတယောက်က ဒီအလုပ်ပဲလောက်တာပဲငါလဲဒီအလုပ်ပဲလောက်တာပဲဘာကြောင့်ဒီတယောက်ကထူးခြားနေရတာလဲအဲအဲ့ဒီမှာဖျားရဲ့ပိတ်သိက်လာပြီနော်ကျမ်းစာမှာဘာကြီးလဲဆိုတော့ထူးဆန်းစွာလောက်တတ်မိအကြောင်းတဲ့တော့ဒီနေရာလေးမှာရေးထားတဲ့နောက်ထပ်အငယ်6မှာရေးထားတဲ့ယာကကြတော့လိန်မာတော်သူပေါင်းတို့သည်ဆိုတော့လိန်မာတော်သူပေါင်းတို့သည်လို့ပြောတဲ့ခါမှာ ပညာရှိပြီးသားတွေဖြစ်တယ်။တစုံတစ်ခုကိုတတ်ထားပြီးသားဖြစ်တယ်။သို့တော်လည်းပဲဖခင်ရဲ့ဘိသိက်ရောက်လာတဲ့အခါမှာဘာဖြစ်သွားလဲဆိုရင်အရင်ကနဲ့မတူတဲ့ထူးခြားသောညံအဆွမ်းသက်တွေကိုသူတို့ရလာတယ်။အရင်ကသူတို့မသိခဲ့တဲ့တိတ်ပံအတတ်တွေကိုသူတို့ရလာတယ်။စဉ်းစားကြည့်ပါသူတို့ဘယ်နိုင်ငံကထွက်လာကြတာလဲ။အဲ့ဒီအချိန်တုန်းကကမ္ဘာပေါ်မှာအတိုးတက်ဆုံးတိုင်းနိုင်ငံကနေသူတို့ထွက်လ
ယိုးစင်ဆက်ပညာသင်ခဲ့တာဖြစ်တယ်။မောရှေဆိုရင်ကမ္ဘာပေါ်မှာအကောင်းဆုံးနန်းတော်မှာအဆင့်မြင့်ဆုံးပညာတွေကိုသူသင်ခဲ့တာအင်ဂျင်နီယာပညာရက်တွေ။ဒါပေမဲ့ဒီနေရာမှာဘုရားသခင်ကငါရဲ့တဲတော်ကိုလှုပ်ဆောင်ဖို့ရန်အတွက်မင်းတို့လိုအပ်တဲ့အရာကမင်းတို့မှာပညာတွေရှိဆိုငါသိ။ဒါပေမဲ့မင်းတို့လိုအပ်တဲ့အရာကဘာလဲဆိုတော့ဗိသိက်ဖြစ်တယ်ဟာလေလုယာ။အထက်ရက်ကလာတဲ့ဉာဏ်ပညာဖြစ်တယ်အာမင်။ဘုရားပေးတဲ့သိပ္ပံအတတ်ဖြစ်တယ်။တော့ဒီထဲမှာအင်ဂျင်နီယာပညာရက်ဆရာဝန်ပညာရဲ့ဘယ်ပညာရဲ့ပဲသင်တို့ဟိုလေ့လာနေမှာကွန်ပျူတာနဲ့ပတ်သက်တဲ့အရာတွေ IT နဲ့ပတ်သက်တဲ့အရာတွေမီဒီယာနဲ့ပတ်သက်ဘယ်ကဏ္ဍမှာပဲသင်လေ့လာနေပါစေ။အိုးအခုခစ်ကြီးကတော့ဘလောက်တောင်တိုးတက်နေပြီဘလောက်ပဲပြောနေပါစေကျွန်တော်ပြောပြမယ်။ဒီလောကသားတွေကိုဖန်ဆင်းတာဘုရားသခင်ကိုယ်တိုင်ပဲဖြစ်တယ်။ဒါကြောင့်အကောင်းဆုံးသိပ္ပံပညာရှင်ဘုသူလဲဆိုရင်ဘုရားသခင်ကိုယ်တိုင်ပဲဖြစ်တယ်။ဒါကြောင့်ဘလောက်ပဲတိုးတက်နေပါစေသင်ဘလောက်ကောင်းတဲ့တိုင်းပြည်မှာပညာသင်ခဲ့ပါစေ။ဘလောက်ပဲဘွဲ့ဒီဂရီရနေပါစေသင်လိုအပ်နေသေးတာဘုရားသခင်ရဲ့ဘိသိက်ဖြစ်တယ်။အာမင်